အင်တာနက်လိုင်းပြကြသွားတော့နည်းနည်းလေးပဲရှိတော့တယ်အင်တာနက်လိုင်း BBI Fit Center Happy Outdoor Wing တန်တန်းဆိုင် Active Fit Center 5G Dream Cottage Healing Page မှာ Power Electronic Power Electronic တင်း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 ယူ VG5T7 ဆိုတော့ဒါလေးပဲကြံတော့အရင်တော့အများကြီးပဲအဲ့ဆိုကျန်တဲ့ဟာကပြောရမယ်ဆိုရင်ကိုယ့်အကူအင်တာနက်မရှိဘဲနဲ့မမီတို့လာအောင်တောင်းထားရဲ့အင်တာနက်အမေအခုဒီမှာဘယ်မှရှာလို့မရဘူးလားဒီဖိုင်စကန် QR code မဟုတ်ဘူးနော်ညပစ်ထားညပစ်ထားလိုက်ရှိတယ်တကယ်တော့ရှိတာဒီနေ့ကလာနေတယ်ဆိုတော့စက်မှန်ရတဲ့ operation 2022တော့Take out the trash.9 PM 9 ရနေတော့မင်းတို့ဘာပြောလဲ9နိုင်မှာအပြင်ကိုစောင့်ထုတ်ထားလားဟုတ်လားဟင်Take out the trash from the room. Take out the trash and mold it. Take out the trash and mold it. မင်းလုံးရတာဟုတ်ကဲ့ခုနကနေမြေတော့ခုနကမိလာပြီတော့မိအားတော်တော့ဒီလားမင်းကလည်းတော့